ပြောရရင်ကွန်ပျူတာဆိုတာလေတော်တော်လူပေါင်းလောကအတွက်အခုအထူးသဖြင့်အခုခေတ်မီလူမျိုးလာတဲ့17ရာစုမှာမရှိမဖြစ်မတိမဖြစ်ဒါဆိုအခုအလုပ်ကန်သွားလုပ်မယ်ဆိုတော့မှအရင်ကဆိုလို့ရှိရင်တကောင်ချင်းနဲ့ရဲစခန်းပေးတဲ့ထောက်ကကြတော့ပါရင်ရတယ်အခုကကွန်ပျူတာအခြေခံကျွမ်းကျင်မှုမရှိဘူးဆိုတော့လူဘာလုံးမှမရတော့ဘူးအပြည့်ကြတယ်နော်စာရေးစာရေးလည်းရတယ်ဓပုံတွေလုပ်လာရတယ်ဗီဒီယိုလုပ်လာရတယ်အားလုံးလုပ်လို့ရတယ်ကွာရှင်းရှင်းပြောပြရရင်နော်ကွန်ပျူတာဒီနည်းပညာဆက်ချက်တာအကုန်လုပ်လို့ရတယ်နော်အခုအင်တာနက်ကွန်ပျူတာနဲ့အဓိကထားပြီးဒါတွဲချတွဲပြီးတော့မျှဝေပြီးမှအင်တာနက်ဆိုတဲ့မရှိဘူးဆိုတဲ့အကြောင်းကမရှိတော့ဖြစ်တဲ့ကမ္ဘာကိုရရှိရဲ့အဲဝင်ရောက်လေ့လာနိုင်လို့ကမ္ဘာစာကြည့်တဲ့ကြီးတွေကိုဝင်ရောက်လေ့လာနိုင်လို့ကမ္ဘာလူမှုအဖွဲ့အစည်းရဲ့ကြီးတွေကိုဝင်ရောက်ထိတွေ့နိုင်ဖို့ဒီပညာကိုအဓိကလာတင်ပေးတာအခုဆိုရင်တို့တမျိုးခန္ဓာမှာပြောနေဆိုနေတဲ့ဓာတ်ပုံတွေကသူကမ္ဘာအင်တာနက်ကိုအခုတင်နေတယ်အခုဒီပါခဏနေနောက်2မိနစ်လောက်ဆိုရင်ဒီကမ္ဘာလုံးကတို့တမျိုးပုံနေမျက်နှာတွေအကုန်ကြည့်ပြီးဒီပညာဒီဟာတွေသုံးသပ်ဖို့ဟုတ်ဒီမှာရနေတယ်တို့တမျိုးကဘာနဲ့တူနေလဲဆိုတော့ဟင်းအိုးတွေကရောင်းမလို့ဖြစ်ဒီနည်းပညာတွေဒီဒေတာမှာဒီလိုသုံးလို့ရနေတာသုံးလို့ရနိုင်ခွင့်တွေရှိနေပေမဲ့မသိကြအောင်ရောင်းမတွေကဟင်းအိုးတွေကရောင်းမလည်းဟင်းရဲ့ရတာကိုမသိဘူးတို့သမီးတို့မှလည်းဒီလိုပဲဒီနည်းပညာတွေကိုပတ်ဝန်းကျင်မှာရှိနေတယ်ဆိုပေမဲ့မသိတဲ့အတွက်ကြောင့်သုံးခွင့်မရအောင်နော်အခုဒီပါကြီးအခုဒါဆိုလို့ရှိရင်လူမှုကွန်ရက် Facebook ဆိုတဲ့စာမျက်နှာတကမ္ဘာလုံးရဲ့အကြောင်းအရာတွေဖတ်လို့ရတယ်ပုံလေးတွေကနေပြီးတော့ဒါကွန်ပျူတာအခြေခံစပြီးတော့သိသွားသုံးသွားလို့ရှိရင်သမီးတို့ရပါမယ်ဒီကြတဲ့ဒီစနန်းပြီးတော့နောက်မကြခင်မှာဒီကြေးရွာပတ်ဝန်းကျင်မှာဒီဖုန်းလေးတွေတွေ့ကြလာမယ်အင်တာနက်ဒီပညာထိတွေ့သုံးစွဲနိုင်တဲ့လူတွေပေါ်ပေါက်လာမယ်ဆိုတော့ယုံကြည်ပါတယ်နော်ဆရာကိုနိုင်ဝင်းအဓိကဒီ Android ဖုန်းတွေနဲ့ပတ်သက်ပြီးတော့ဟာလေးလေစက်နိုင်ဒီပုံတွေကျန်းလေးနဲ့ပြောပြပေးသိပြပြီနော်ဒါမှဒီကိုယ့်ရှိမှရှိနေတယ်လက်ရှိဖုန်းတွေလည်းသုံးနေကြတယ်ဖုန်းလိုင်းမှာဒါတွေကပါပြီးသားဒါပေမဲ့ဒီနည်းပညာကိုကိုယ်ကမသိလို့ကဘာကိုဘယ်လိုချိတ်ဆက်မလဲဆိုတော့မသိလို့နောက်ကျကြံနေကြတာအခုဒီဟာတွေကိုချိတ်ဆက်ရမယ့်နည်းလမ်းတွေဒီဟာအသုံးပြုပြီးတော့ဘာတွေစူးစမ်းလေ့လာလို့ရတယ်လေဟလာအခုဒီထဲမှာဆိုရင်တို့သမီးတို့သိကျင်တဲ့အကြောင်းအရာတခုရိုက်ထည့်ချလိုက်လို့ရတယ်ကိုကပုံလေးကြည့်ကျင်တယ်ဆိုပါတော့ဥမာဆေးရုပ် robot ရိုက်ထည့်လိုက်ဆေးရုပ်ပုံပေါင်းတန်းနဲ့ကြည့်ထွက်လာရာထောင်ချီမဟုတ်ဘူးနော်တန်းနဲ့ကြည့်ထွက်လာဟောဥမာဘိုးကျောင်းအောင်ဆန်းရိုက်ထည့်လိုက်ဘိုးကျောင်းအောင်ဆန်းပုံဘိုးကျောင်းအောင်ဆန်းအကြောင်းဘိုးကျောင်းအောင်ဆန်းထုတ်ပတ်တိအကုန်ရှိတယ်ဒါပေမဲ့သားတို့သမီးတို့ရဲ့အကြောင်းကိုတော့သူတို့မသိသေးဘူးပေါ့နော်ကျော်သောထင်ရှားပြီးတဲ့အောင်မြင်ပြီးတဲ့ပုံကိုယ်တွေအကြောင်းဒီပညာတွေအကြောင်းအကုန်ရှိတယ်အကုန်သိဒါအင်တာနက်ကအဲ့ဒီဒီပညာကိုသားတို့သုံးတတ်အောင်လေ့လာပါ